floor masa chau pi wa pai au ne so yin li nga chau chau ne chau ne khuna ne law paw pai au 23 naw pi lo ma so khuna ne law kwa ye ne go da pa cha ma a chai pi de kha a chai tu da le de ma le shi music yes music music chai da tu ye music chai da tu ye so music ye chai paw chai da tu ก็อาจารย์ music ส่วนพี่ยอเหรอเนาะ music ส่วนไปอ่ะแล้วก็แล้วโห acting แท้ music ก็บ่รู้ใช่ตัว genre ไม่รู้เนาะ genre ไม่รู้นะครับใจแต่แม้เราที่มาโหบาเลยอะคูเปียโนอะคูคิดจ๋าบลูโปรวิวนะท่องติดตาบ่เนาะนะท่องติดตาแต่แม้เราเพิ่นรู้คุ้นรู้ชินแล้วอะล่ะท่องตรุคันซ่าจะไม่ดูบ่เนาะชีฮองสมมุติชินแล้วคันซ่าจะก็ตะมีโอคิดรู้ชินแล้วแหละโหลเนี่ยเป้ว่าติดมาเกาหลีอ่ะจ้าน้องมาบ่เราซูเก๋บายโหอะเลclass ดิแล dish load ดิว่าอะเนเน่ๆๆเนเน่ๆบ่เนาะติ่มล่ะ music music time โจ้สอดา music ตะพี่โดติ่มล่ะตะเก้ important subject ดิ dish load บ่าว dish แลไม่ลงเยบ่าวบ่เนาะอะล่ะแล้วติงเงินจิเนี่ยดูดิโทรပြောซะแล้วโดก็ตะล่ะโหอินลากูเลยดิอินลากูเลยตะล่ะตะล่ะซะกูนะติสอดายังเจอเสียก่อนดิเจ้าน้องอ่ะอมตยะอ๋อเจ้าน้องอมตยะဆိုရင်ဘယ်ဟာအများကြီးပါပဲအများကြီးပဲဒီဝတ်ဆောင်လေးပြန်ဝင်လိုက်တော့တကယ် high school ဘဝကိုပြန်ပြီးတော့လွမ်းနေလွမ်းနေဆိုတော့ဘယ်လိုပြောလဲအခုဘယ်ဟာဝတ်ထားကြ winter uniform ပေါ့နော် summer ဝတ်တဲ့ uniform summer uniform ရှိတယ်အဲ့ဒီကညီမလေးက summer uniform ဝတ်လာဘယ်ဟာ winter ဝတ်တော့ဒါပေမဲ့အတော်ပါပဲအဲထဲမှာရွှေရှင်ဝင်တယ်မှာအေးနေရတယ်မှန်ပါတယ်ပေါ်တာပေါ့မတော်ရမ်းအေးတယ်မရမ်းယူသားတယ်မရမ်းဟိုဒီမှာ like a princess just a princess you know the valley this is princess of our တကယ်အရန်လိမ့်ပါတယ်အရန်လိမ့်ပါတကယ်အရန်လိမ့်ပါတယ်မိဘစကားမြင်တာဟောနော်သူကြည့်အရန်လိမ့်ပါတယ်တကယ်ဟိုတကယ်ကြည့်ရအောင်ဟိုတကယ်ကောင်းသိန်းကြည့်ရကောင်းပါလားတကယ်ဖြူစင်းပြီးအရန်လိမ့်ပါစကားလည်းနားထောင်လို့ရအမသမီးဘဒူးမမလာကွာလေဟိုကွာသူတို့ဘယ်မှာအဲ့ဒါမရောမဝင်တော့ဘူးကိုလည်းအမြင်တော့ကတ်ကြမယ်ထင်တယ်တလားကောင်းလေးတို့တော်များကိုအဲ့လိုကြောင်မှတော့ကိုဘာလို့မှလည်းမကြက်အင်းစီဘာလိုက်မသိရတော့မဟုတ်ဘာဒါမဲ့သိရမှာကိုကိုရိုင်းကဒီမင်းကလေးနဲ့ပို့ပေါင်းဖြစ်တာများတယ်နောက်ကျတဲ့သူငယ်တွေသိမရှိဘူးဟုတ်ပါဘူးမောင်ပဲရောဒါငယ်တော့ကောင်းလေးကြိုက်တာများခဲ့တယ်ဘယ်ကိန်းကြောင်ပါမင်းကလေးကြောင်တဲ့ brother school ရှိရပေါ့နော်ဘယ်အောင်နေ brother school ဆိုတာတသက်ရှိရဲ့ဒါမဲ့ဘယ်အောင်နေမင်းကလေးကြောင်ပါအမကြရသေးပါဦးမအဲ့သမီးတို့သမီးတို့မိပါနောက်ကနေတော့ဒိတ်ကငယ်သေးရယ်ငယ်သေးရယ်မရသေးအမအမကတော့စဉ်းစားတင်ပါပြီဥပမာဆိုသမီးတို့ဆိုတော့အာ experience အရင်က2018ကဟုတ်တယ်တော်တော်လေးကိုလေးသလားဟိုကလည်းတနေ့တနေ့အမတူဘောမှာဟိုကလည်း2018နဲ့မဟုတ်ဘူးအရင်နှစ်တွေတော့တကယ်တကယ်မျိုးတနေ့နဲ့တနေ့ပိုကြီးလာသမျှပိုပြီးတော့ဘယ်လိုပြောမလဲ experience တွေပိုရလာတဲ့အသိဉာဏ်တွေရောဒီ memory တွေတော့သုံးစမ်းမှုတွေရောပုံလုံးပိုပြီးတော့ဟာရလာရပေါ့နော်ဟုတ်ပါဘူးအဲ့ဒါကိုပြေးပါဘူးဒီနေ့ကတော့ပထမဆုံးအချင်းကုန်တာအရင်မြန်တယ်လို့ထင်တယ်2019ကုန်ကန်ဒီတော့တိတ်မကြသေးဘူးပဲပေါ့နော်အခုဆို2018 December ရောက်ပြီဆိုတော့အဲငါမဲ့ take ပြောသွားပဲတနေ့နဲ့တနေ့ကတော့ဖြတ်သန်းရတာ experience တွေအလုံးမှာပဲဖြစ်ဖြစ်ပိုတိုးလာရဲ့now တငယ်ချင်းတွေဆွေပုံများလာရဲ now ဖြတ်သန်းရတဲ့အခက်ခဲရှိသလိုပျော်ရွှင်စရာလည်းရှိခဲ့ရဆိုတော့အများကြီးပါမှန်တရားပါ Christmas New Year ကိုအခုဖြတ်သန်းမှုတွေလို့လို့လေးမျိုးရိုးမျိုးဖြတ်သန်းလို့ရှိရင်မျိုးရိုးဖြတ်သန်းရအောင်ပဲထိထုတ်လိုက်ရမှာမနော်သူတို့ plan ပေါ့နှစ်သက်မှာအောင်အောင်စိတ်တူတဲ့နဲ့ဘုံလုံးဖြတ်သန်းနိုင်ကြပါစေလို့ပြောလို့ရပါတယ်ဟာ Christmas နဲ့ New Year မှာအားလုံးကိုချစ်တဲ့သူတွေနဲ့ကိုမိသားစုနဲ့အတူဒီ graduation ဖြတ်သန်းနိုင်ကြပါစေ။နောက်လူရင်းစမ်းနိုင်လည်းအားလုံးပြေဝကြပါစေလို့ဆုတောင်းပေးပါရစေ။